ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စီကိနဟောကြားတော်မူသောဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း83တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းလို့ဘုံပြောလာခဲ့ဟိုဘဝဖြောင့်ချောင်းပြောတဲ့နေရာမှာကောင်းတာလည်းပါမှာမကောင်းတာလည်းပါမှာဒီဘဝဖြောင့်ချောင်းနဲ့ပတ်သက်ပြီးပြောတဲ့အခါမှာဟိုလူမျိုးမရွေးဘာသာမရွေးဘဝကိုဖြောင့်ညင်ကြတာတိုးတက်ချင်ကြတာအဓိကကတော့ငယ်တုန်းကကလေးဘဝမှာကြုံခဲ့ရတာလေးတွေခုပြောနေတာငယ်တုန်းကအတွေးနဲ့တွေးလာတာလူမျိုးကြီးလွမ်းမိုးမှုလည်းမရှိဘူးဘာသာကြီးလွမ်းမိုးမှုလည်းမရှိကို့အတွေးလေးနဲ့ကို့အစင်းစားတာလေးနဲ့ကိုအမှန်ကတော့ဗုဒ္ဓမြတ်စွာသာသနာတော်မှာဘုရားရှင်ကိုရောမြတ်ကြီးဟောတာကဘုရားရှင်ကိုရောမြတ်ကြီးဟောတာဆိုတာတည်းဘုရားပွင့်တာကဘုရားပွင့်တော့ကတပါးတည်းရှိတာဗုဒ္ဓဘာသာနောက်လိုက်တဦးမှမရှိဘူးနောက်ပစ္စောကီ၅ဦးရှိနောက်ကြတော့ယတ္တတုသာတို့အဲ့ဒီကနေတဖြည်းဖြည်းဖြစ်လာဒီဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမတွေဟာဟိုဗုဒ္ဓဘာသာမှာလိုက်နာရမယ်အဲ့လိုမဟုတ်ဘေဘာသာပဲဖြစ်ဖြစ်ဘယ်လူမျိုးပဲဖြစ်ဖြစ်အားလုံးနဲ့ဆိုင်တဲ့အတိဘေးတရားတွေအဆုံးမတရားတွေပါအခုဆိုရင်ဘုံဘုံကဗုဒ္ဓဘာသာဘာသာရေးခေါင်းဆောင်ယဟန်တန်ဃာတပါးအနေနဲ့အဲဘဝမှာဒီလိုနေနိုင်ထိုင်နိုင်နေတာအဲ့တော့ခုဘဝဖြောင်းချောင်းပြောတာတွေကဗုဒ္ဓဘာသာအကြောင်းလေးကြီးပဲလို့ဒီလိုရလို့မဟုတ်ပါဘူးဒီဘဝဖြောင်းချောင်းလေးတွေကိုကြားရတာတခြားလူမျိုးတခြားဘာသာတွေကလည်းနားထောင်ဟိုတချို့ဆိုရင်ဘာသာပြန်ပြီးဖို့တောင်မှသူတို့ဘာသာလည်းတက်တယ်တခြားဘာသာဒီမြန်မာလူလည်းတက်တယ်နိုင်ငံသားတွေဆိုရင်အာသူတို့နိုင်ငံအတွက်ပြန်ဖြန့်ပြီးဖို့ဘာသာပြန်ပြီးပါလို့အဲ့လိုထိပြောကြမပြည့်တွင်းမှာဆိုရင်လည်းပဲတခြားဘာသာတွေကတသူယုံကြည်မှုနဲ့ယုံကြည်မှုနဲ့လေတဒါတူအပိုင်းနဲ့သူပဲဘလို့မှဘုံဘုံလို့ကဘုံမမြင်ပါဘူးဒီဘုံဘုံလှုပ်ခဲ့တာလှုပ်ခဲ့တာကောင်းတာလှုပ်ရင်ကောင်းတာလှုပ်တယ်ပြောတာဆိုးတာလှုပ်ရင်ဆိုးတာလှုပ်တယ်ပြောတာဟာယဟန်တန်ဃာမို့လို့ဟေ့ဒါတိတ်ခါကြရဲရှက်စရာမဟုတ်ငယ်တုန်းကအကြောင်းပဲယဟန်တန်ဃာဘုရားမှာဒါယဟန်တန်ဃာလို့နေနေပြီပဲငယ်တုန်းကမတိတုန်းကလှုပ်ခဲ့မိတာတွေအတိတရားဝင်လာမတိတုန်းကပြောခဲ့မိတာတွေအတိတရားဝင်လာအဲအတိတရားလေးနဲ့လှုပ်တယ်ပြောတယ်ပေါ့အဲ့ဒါလူလေးတွေကိုအကြောင်းကိုပြန်ပြောတော့သူတို့လည်းနှက်သက်ကြတယ်သူတို့လည်းနှက်သက်ကြဟိုကုဘဝကိုကြုံရတာကိုပြောတာပဲပြောလို့သာပြောတာပါဖုံဖုံဘဝကြုံရတာတွေကဒါတွေဆိုဖုံဖုံနဲ့ကြုံရတာချင်းတူတဲ့လူရှိသလိုမတူတဲ့လူတွေလည်းအများကြီးဖုံဖုံထက်တောင်သာပြီးဘဝအတွေ့အကြုံများတဲ့လူတွေလည်းအများကြီးရှိတာခုဆိုကြည့်ပါလားစီပွားရေးနယ်ပယ်မှာဘဝဖြောင့်နေတဲ့လူတွေအများကြီးလူမှုရေးနယ်ပယ်မှာပညာရေးနယ်ပယ်မှာနိုင်ငံရေးနယ်ပယ်မှာကိုယ့်ဘဝကိုဖြောင်းအောင်ရှောက်လန်းလာကြလို့ဖြောင်းပြီးတိုးတက်နေတဲ့သူတွေတပုံကြီးပဲဖုံးဖုံးထက်သာတဲ့လူတွေအများကြီးပါယဟန်တန်ဃာထဲမှာဆိုရင်တော့ပြောမနေနဲ့လေကိုယ့်ဆရာသမားတွေကိုယ့်နဲ့ဒန်းလူတွေကိုယ့်ထက်သာတဲ့သူတွေအများကြီးပဲအဲသူတို့တွေလည်းပဲသူတို့ဘဝသူတို့ရှောက်လန်းတော့ကသူတို့အတွေ့အကြုံသူတို့အသိဉာဏ်နဲ့သူတို့ဖြောင်းအောင်ရှောက်ခဲ့ကြတာရှိမှာဖုံမုံထက်ကိုပို့ပြီးဘဝဖြောက်အောင်သွားတဲ့ဤတွေပို့သိတဲ့လူတွေအများကြီးပါပဲ။အဲဖုံမုံကတော့ကိုကြုံခဲ့သမျှလေးကိုဖြောက်အောင်နေခဲ့သမျှလေးကိုဖြောက်အောင်ညံလေးနဲ့မြင်ခဲ့သိခဲ့သမျှလေးတွေပြန်ပြောတဲ့သဘောပါ။အေးအခုပြောရင်းနဲ့ဗာတရိယလာလဲဆိုဈေးရောက်တာတရိယ။ဈေးရောက်တာတရိယ။ဈေးရောက်နေဆိုလို့ကြီးကြီးကျယ်ကျယ်မဟုတ်ဘူး။ဖမုံတို့အိမ်ကချမ်းသာဘူးတယ်ဆင်းရဲဘူးတယ်ပြည့်စုံဘူးတယ်ဘဝဆိုတာအနေအမြင်ဒီလိုပဲရှိတာတဦးတယောက်ရဲ့ဘဝမှာလည်းပဲချမ်းသာလိုက်ဆင်းရဲလိုက်ဆိုတာရှိတာတမိသားစုရဲ့ဘဝမှာလည်းချမ်းသာလိုက်ဆင်းရဲလိုက်ဆိုတာရှိတယ်အဲတရက်ွက်လည်းဘဝမှာလည်းပဲချမ်းသာလိုက်ဆင်းရဲလိုက်ဆိုတာရှိတယ်ရက်ွက်ပြောမှတော့မြို့ရွာနိုင်ငံလည်းတူတူပေါ့ချမ်းသာလိုက်ဆင်းရဲလိုက်ရှိတာတို့ဘုန်းတော်ကြီးများစွာဘုရားတော်မှာဘဝတန်တရာတစ်လျှောက်လုံးမှာချမ်းသာတဲ့ဘဝရောက်တယ်လို့ဆင်းရဲတဲ့ဘဝလည်းရောက်ခဲ့သေးတာပဲဒီလိုအနေအမြင့်ဆိုတာရှိတယ်
ဒီအနေအမြင့်ကအဓိကမဟုတ်တော့ဘူးဘဝအတွေ့အကြုံဒီအနေအမြင့်ပေါ်မှာကိုဘလို့နှလုံးသွင်းခံစားတယ်ကိုဘလို့အသိဉာဏ်တိုးတယ်လေဒါလေးတွေကဘဝဖြောင်းအောင်အထောက်ကူပြုတယ်လို့ဘုံဘုံကမြင်တာပေါ့လေဒီတိုင်းမှာပဲဘုန်းတော်ဒီမြတ်စွာဘုရားလည်းဘဝဆင်းရဲတဲ့ဘဝလည်းအိုးဆင်းရဲဒါဆင်းရဲချမ်းသာတဲ့ဘဝလည်းဒါအားချမ်းသာအဲအဲ့ဒါလို့ဒါပေမဲ့ဘုန်းတော်ဒီမြတ်စွာဘုရားဆိုရင်လောကဝတ္ထုပစ္စည်းအနေနဲ့ဂုံသိအနေနဲ့သာချမ်းသာတာရှိတာဆင်းရဲတာရှိတာပညာဉာဏ်နဲ့ကြတော့ဆင်းရဲတာမရှိပညာဉာဏ်ကြတော့အမြဲတမ်းချမ်းသာအမြဲတမ်းပြည့်စုံနေတာအဲ့ဒါလေးကလည်းသဘောကျစရာကောင်းဖျားဖြစ်ရောက်သွားတဲ့အမြင့်မြတ်ဆုံးပုဂ္ဂိုလ်ကြီးဖြစ်သွားတဲ့ဖြောင်းတကဖြောင်းနိဗ္ဗာန်ကိုလိုရာခရီးရောက်သွားတဲ့ဆိုတာအစိတ်တက်မှာအသိဉာဏ်ရှိလို့လို့ဘုံဘုံတို့တော့အဲ့လိုမြင်တာပဲလေတချို့ကဘဝဆင်းရဲတာကိုမကြည်မနှက်ဖြစ်နေကြတယ်ဘဝချမ်းသာတာကိုမက်မောနေကြစကလုံးရိုင်းရိုင်းပြောရင်ကိုယ့်ဘဝကိုဆင်းရဲတာမကြည်နဲ့ချမ်းသာအောင်လုပ်လိုက်ကြဖို့ဘာနဲ့အသိဉာဏ်နဲ့ကိုယ့်ဘဝကိုချမ်းသာနေလို့မိမ်မောနေမယ်ဆိုတာဒါပျက်စီးချောင်းပဲနေလိုက်ကြပေါ့ချမ်းသာကိုမခံစားနိုင်မို့ခံစားပေါ့အသိဉာဏ်နဲ့ခံစားပေါ့အေးဘုံဘုံတို့ဈေးရောက်ခဲ့ဆင်းရဲပါတယ်ဆိုမှဈေးရောက်နေဘယ်မလဲအရင်အနည်းပြောကြခုခေတ်ကလေးတွေခုခေတ်ကလေးတွေလူငယ်တွေအလုပ်တစ်ခုလုပ်တော့မယ်ဆိုရင်မိုးဘဝတရားမင်းရပဲအထုပ်ကြီးနဲ့အရင်နီးပေးမှလုပ်လို့ရတော့မလို့လို့ထင်းနေကြဘုံဘုံဘဝမှာအယောင်းဝယ်လုပ်ခဲ့တာတွေအများကြီးအယောင်းဝယ်လုတ်ခဲ့တဲ့ကုန်ပစ္စည်းလည်းအများကြီးအမျိုးစုံနဲ့လုတ်ခဲ့တယ်။ဒါလေးတွေနောက်ကြုံရင်ပြောပြအခု9တန်း6တန်းကလေးအယောင်းဝယ်လုတ်တာ9တန်း6တန်းဆိုဘာပေါ့လေ6တန်း9တန်းလောက်ပေါ့ဘာလုတ်တာတုံးဆိုတော့တလို့တလို့အဖေကမော်လမြိုင်မှာပွဲကားတယ်တခါတည်းအမေကလိုက်သွားတယ်တခါလေးအမေမလိုက်ဘူးဘာလို့အကြီးတို့သွားတယ်ဟိုမော်လမြိုင်ကိုသွားကြတာတွေရှိတယ်အမိအမျိုးတွေကမွန်ပြည်နယ်ဘက်ကကိုကြိုက်ထိုးတောင်စွန်းတထုံအဲ့ဒီဘက်မှာအမေရနေခဲ့တော့မေတော်ရက်နေခဲ့တော့မော်လမြိုင်မှာလည်းမိတ်ဆွေတွေရှိသွားကြပြန်လာတိတဲ့အတိုင်းပဲအဲ့ဒီခေတ်ကမောင်ခုခေတ်ဘိုးဆင်ကျဖနက်တွေပါလာတယ်နောက်တထုံအင်ကြီးစားတွေပါလာတယ်နောက်ခရစ်စာတွေပါလာတယ်နောက်အချိုမုံကိုအချိုမုံခေါ်လာဟင်းကြုံမုံခေါ်လာမလို့ဘုံဘုံတော့အချိုမုံခေါ်တခါလေးလည်းဟင်းကြုံမုံလို့ခေါ်ပါတယ်ပါလာဒီနွန်းနွန်းပါပါဆင်းရဲတဲ့အခြေအနေဆိုပေမဲ့အဲ့လိုလေတော့ပစ္စည်းလေးတွေပါလာမောင်ခိုသေးလိုက်အဲ့လိုတယောက်ကိုတနိုင်တစ်ပိုင်းသေးလို့ရဘာရောက်နေအောင်မေးအဲ့ဒီပါလာတဲ့ဟိုအချိုမုံပေါ့ကျန်နေတဲ့ဥပ္ပစာဆိုဥပ္ပစာချုပ်ဝင်လိုက်ကြတာပေါ့အဲ့ဒီအချိုမုံကိုဘာလုပ်လဲမှတ်မိသေးမှတ်မိသေးကကြီးလေးနဲ့ကြိုက်လေမန်းနဲ့ထဲအဲ့တော့သတင်းစာဆက်ကူကြီးကအကြီးလေးလေဒီဟာတဲ့နှစ်စာအကြီးတဲ့သတင်းစာဆက်ဘာလုပ်လဲဆိုအိုးအဲ့သတင်းစာဆက်ကူလေးတို့ဖြတ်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 ဒါလေးတွေနဲ့လီပြီးတော့ဆက်ကူ၄တောင်လေးတွေလုပ်လုပ်ပြီးတော့အဲ့ဒါမှအချိုမုံဒါတထုပ်ဘလောက်လဲဆိုတော့၅ချက်ဆိုခုနှစ်ချက်ဖိုးလောက်ရအောင်အချိုမုံထဲရတာကျွမ်းနေဘုံမတမတ်တန်ရှိတယ်ဆယ်ပြားတန်ရှိနောက်ကျ15ပြားတန်ဖြစ်တာပါနောက်ကျတမတ်တန်ငါးမူတန်ဖြစ်တာပေါ့ဒါလေးတွေတထုပ်တထုပ်အမေသူကလည်းဆယ်ပြားနာဆိုရင်ဟင်းတို့တအိုးလောက်ကတော့ထည့်လိုက်တာနဲ့ဒါချူသွားအမှန်တော့ဒီအချူမုံဆိုတာသူများတွေမစားဘူးလေယောဂဖြစ်တယ်ဒါမှမဟုတ်ကိုကဆင်းရဲတာဖဲမလေးငါးတကောင်ထည့်ပြီးဟင်းတို့ချက်မဲ့နေရအချူမုံလေးဆယ်ပြားဖို့ထည့်လိုက်ပြီးသားပေါ်ဆုံးကြောင့်ငါမှုဖို့ထဲမှာချိုမယ်ဟင်းကိုအချိုမုံလေးဆယ်ပြားဖို့ထဲလိုက်ပြီးသားထားပါအဲ့ဒီပေါ်ဆုံးကြောင့်နဲ့ငါနဲ့လှုပ်တာတွေပါလေထားပါဒီကိုဆင်းရဲခဲ့တဲ့ဘဝတွေဆင်းရဲတော့ချိုမုံသုံးရတာပေါ့တကယ်တမ်းပြည့်စုံရင်ပေါ်ဆုံးကြောင့်သုံးပါပေါ့တကယ်တမ်းပြည့်စုံရင်ငါမိဖို့လေးနဲ့ဟင်းချိုချက်ပါပေါ့ငါဟင်းချက်စားပါပေါ့အဲ့လောက်မှကိုမမတတ်နိုင်ဒီအချိုမုံစားနေတာကိုကဆင်းရဲတာလက္ခဏာဆိုတာကိုကကိုသိတယ်အဲ့ဒါတော့ထားလိုက်ပါတော့လေဒါနောက်ကြုံမှဆင်းရဲတာလက္ခဏာပါချမ်းသာတဲ့လက္ခဏာပါကိုအိမ်မှာဆင်းရဲလားချမ်းသာလားနောက်ကြုံမှပြောပြပါအောင်အဲ့ဒီမှာဖုံမုံပါ
အဲ့ဒီမှာဆိုတော့ဟိုအချိုမုံရောင်းတာနဲ့ပတ်သက်ပြီးတော့ဘာတဘောပေါက်သွားလဲဆိုတော့ဩကြီးစမ်းယူလာတာကငါးချက်တန်းတထုပ်အထုပ်ကြီးဆယ်ပြားတန်းဆယ်ပြားတန်းဆယ်ပြားတန်းလေးတဲ့အထုပ်50ခွဲငါးချက်ရတာပေါ့အထုပ်80ခွဲခုနှစ်ချက်ရတာနောက်ဆုံးဘလောက်ထိများစိတ်တည်းဒါကိုအလုတ်ဖြစ်သွားပြီကိုအလုတ်ဖြစ်သွားပြီဒါအကြီးအကြီးအမေအမဒါအမေအဲသူတို့တွေရောင်းတာကိုပဲလောက်တာပါအကြီးလောက်တာများတယ်ကိုဝက်ကကြီးကြိုက်ပေးပါညာဝိုင်းကူတော့အဲ့မှာတင်ဖုံဖုံစဉ်းစားတယ်စီးပွားရေးလောက်တယ်ဆိုတာဒီလိုပါလားဒီပစ္စည်းကိုပဲဒီရင်းစာစက်ကူလေးရင်းပြီးတော့၅ချက်က9ချက်ဖြစ်အောင်လောက်တာ50က80ဖြစ်အောင်လောက်တာအဲ့ဒါလေးသွားမြင်တယ်၅ချက်က9ချက်ဖြစ်အောင်ဆို2ချက်မြတ်တာဒါဆိုဘလောက်အမြတ်ယူတော့ဆိုရင်40ရအောင်အမြတ်ယူတာကြောင်ရတယ်နောက်ဆုံးငွေကြီးကြီးအနေနဲ့မြက်လာတာခဏထားကိုယ်အိမ်မှာထားဟင်းအိုးလေးတည်လိုက်ပြီးဟင်းကြိုအိုးလေးတည်လိုက်ပြီးဒီအချုံမုံလေးထည့်လိုက်တာဒါစီးပွားရေးဆိုတာဘယ်လိုပါလားဒါပေမဲ့စိတ်ထဲကအဲ့လိုနေတယ်အားမရတဒဒဒဘိုင်းဒဘိုင်းတိတိချာချာလေးစဉ်းစားဒီလိုရလာတဲ့ပစ္စည်းကိုဒလိုလေး9ချက်ဖြစ်အောင်9ချက်ကနေ9ချက်ဖြစ်အောင်40ရာနှုန်းလောက်ခုခေခုမှပြေးတာပါ40ရာနှုန်းဟိုတုန်းကတော့ဘယ်အတွက်တက်မှာတော့အလိုလေးပါလေ။ဟောဒီလိုအယောင်းဝယ်လှုပ်လာဒီလိုအယောင်းဝယ်လှုပ်လာဖြစ်လာတာပဲဒါထပ်တိုးလာ။နောက်ကြတော့ကိုကိုတိုင်သွားတည်စရာမလိုတော့ဟဲ့မလိုမြိုင်ပဲအဲ့လိုသွားမလို့မောင်ကိုသွားမလို့တဲ့ဟိအေးပြန်လိုက်ငါအချုံမုံဘယ်လောက်ယူခဲ့။ဟောကိုကပေးနိုင်။အချုံမုံတစ်ခုတည်းကိုပဲတွက်ကြည့်။ဒါစီးပွားရေးလှုပ်လာ။နောက်ပိုင်းရှိပါဖုံးမစိတ်ထဲမှာစဉ်းစားတပိုင်းကဒီအလုံးမလုံလေဒီအိမ်မှာငာနေပြီအချိန်ကုန်သွားတာဒီအလုံးလုံနေတော့လေအချိန်ကကုန်သွားတာဒါမြင့်မိသားစုထဲမှာစီးပွားရေးဝင်ဝေရအောင်ရှာတဲ့လူရှိကိုရှိရဖုံးမတို့ရက်ရွာတွေကြတော့ဆင်းရဲတဲ့သူတွေကလက်သမားလုံပညာလုံလေဆေးသုပ်လုံလေဒီလိုပဲသူများအခါကြီးငွေအခါစားနဲ့လုံကြရတာဒီလိုလောက်ခိုင်းတဲ့လူရှိရင်လောက်ခိုင်းတဲ့လူမရှိမလောက်ခိုင်းတဲ့လူရှိရင်လောက်ခိုင်းတဲ့လူမရှိရင်မလောက်နဲ့ဒီလိုပဲတန်တရာလဲနေကြခိုင်းတဲ့လူရှိလို့အလုပ်တွေပေါ်နေတယ်လက်သမားပြရအလုပ်တွေပေါ်နေတယ်ဆိုအိုးနှုတ်ခမ်းနေစိုးနေလိုက်ကြလက်သမားပြရအလုပ်တွေဆောက်ဦးဆောက်တာတွေနေသွားပြီဆိုရှိတာလေးပဲဟိုလိုဒီလိုလေးလှုပ်ရှားနေကြတာဒါဆင်းရဲတဲ့ရက်ရွာတွေဟာဒီစီးပွားရေးကြတော့ကြည်သားလူလည်းမပင်ပန်းဒီအချုံမုံလေးရောင်းတာနဲ့တင်ဖုံဖုံစိတ်တဲဖြစ်လာတာလူလဲမပင်မှန်းသူ့တတ်မှတ်တဲ့ကိုယ်စိတ်နဲ့ကိုယ်တတ်မှတ်တာပေါ့40ရာနှုန်း50ရာနှုန်းထိယူရင်လည်းပဲဆယ်ပြားတန်ကလေတိုက်တာနဲ့လွှဲသွားတော့မှာပေါ့60ရာနှုန်းယူရင်ဘယ်လိုလုပ်ကောင်းတော့မှာအဲ့တော့ကိုယ်တင့်တယ်လို့ကိုယ်တင့်တယ်လို့ဒါစီးပွားရေးလှုပ်စားတာပဲအိမ်တိမ်မှာစီးပွားရေးလှုပ်တဲ့လူရှိရတယ်ရက်ွက်တရက်ွက်မှာလည်းစီးပွားရေးလှုပ်တဲ့လူရှိရတိချာစဉ်းစားကြည့်ပေါ့ရက်ွက်ထဲမှာဟေးဘ누구ကစီးပွားဖြစ်နေတယ်ဟေးဆိုတာရေးရှိလဲသူစီနာရေးရှိလဲသူစီသူကပဲထောက်ပံ့တာလीအမျိုးမှာရောစီးပွားရေးလုပ်နေတဲ့လူရှိရတာပဲဟာဘ누구ကတထီးတဲ့ဆိုတာတဲ့ဘ누구ကစီးပွားရေးရှိကြီးတဲ့ဘ누구ကထောက်ပံ့တာဟေးဘ누구ကထောက်ပံ့တာဒီလိုရှိရတာပဲဖုံဖုံတို့ဘုရားရှင်ကိုတော်မြတ်ကြီးဟောတဲ့တရားတွေထဲမှာဆိုရင်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုံကူတွေဟာဒီတထီးကြီးတွေစီးပွားရေးလုပ်နေတဲ့တထီးကြီးတွေကိုပြည့်ဝမ်းပိုက်အနေနဲ့ထားပြည့်ရဲ့ကြည်အနေနဲ့ထားစပကြည်ပေါ့သူလဲအားကိုးရတာစီးပွားရေးလုပ်တဲ့သူကတိုင်းပြည်အုပ်ချုပ်တဲ့သူကိုအားကိုးရတယ်တိုင်းပြည်အုပ်ချုပ်တဲ့သူကလည်းစီးပွားရေးကိုလုပ်နေတဲ့သူတွေကိုအားကိုးရဖုံဖုံတို့အိမ်မဲကြည်ပေါ့အိမ်တဲ့အိမ်မဲကြည်ပေါ့စီးပွားရေးလုပ်တဲ့သူတယောက်ရှိဒီအိမ်ကသားရတာပဲနှစ်ယောက်ရှိရင်တော့ဘာပြောကောင်းဒါမြင်အကုန်လုံးစီးပွားရေးလုပ်လိုက်ကြဟေးဆိုတော့လေဘသူမှမိသားစုရေးတို့လူမှုရေးတို့ကျန်းမာရေးတို့ဂရုစိုက်ဖြစ်တော့မှာမဟုတ်ဒီအိမ်တိုင်ဟာသူအရင်နဲ့သူဆောင်ရွက်တဲ့နေရာမှာစီးပွားရေးလုပ်တဲ့သူကပါတယ်။ဒါနဲ့ဘုံဘုံစဉ်းစားကြည့်တယ်။ဒါမြင့်ငါကခုနောဒီဘဏ္ဍာရှိသေးတာတော့၅တန်း၆တန်းရှိသေးတာ၆တန်း9တန်းရှိသေးတာဒီရွေးမှုကငါသာစီးပွားရေးလုပ်နေတာလားဆိုတာမျိုးထိစိတ်ထဲကဖြစ်လာတယ်။တကယ်လို့များဟာအချုံမုံတွေဖမ်းလိုက်ပြီလေဟေ့ဆိုတော့ဒီကရောင်းဖို့လည်းမလွယ်တော့ကိုစီးပွားရေးပြည့်ရောစင်လာရီအချုံမုံပါနဲ့လုတ်တယ်လေ
ဟိဖုံဖုံငယ်တုန်းကလေဟိုအရင်တစ်ခါပြောသလိုဖော်မီကာဘာနဲ့လှုပ်တယ်လေအုံးသီးခုံနဲ့ကော်နဲ့လှုပ်တယ်လို့မျိုးကိုယ်စိတ်ကူးနဲ့ကိုပေါ့အခုအချိုမုတ်ပါနဲ့လို့အချိုမုတ်ထဲမှာလေလက်တက်လက်တက်လေးတွေရှိတယ်ချိုလဲချိုတယ်ဆိုတော့အယူထတယ်ပဲပြောပြောဖုံဖုံဘာတွေအောင်းမိတာတုန်းဆိုတော့ဟိုဆေးရိုးဆွတ်ပြုတ်တော့ဘာလို့စားဘူးလေလေဖုံဖုံတို့အိမ်ကြက်ရိုးလဲဆုတ်ဘူးတယ်လေအချိုတာကိုဒီကြက်ရိုးတွေလားမသိဘူးဒီစေယိုးတွေလည်းမသူစေယိုးကြီးထူတာဘယ်ထူလို့ရမှာတော့အမုံဖြစ်အောင်အဲကြက်ရိုးကြတော့ထူတယ်ကြည်အောင်ထူပြီးတော့မှဗာလေဟင်းချိုချက်လို့ရှင်လေမပိုးချိုတယ်ဒါမင်းအချုံမဟုတ်ဟိုကနေဝယ်ပြီးတော့ဒီဆေပြားအမြတ်ဆေပြားတန်နဲ့ဟိုနှစ်ချက်အမြတ်ငါးချက်တန်ကိုနှစ်ချက်အမြတ်လောက်ရောင်းတာရယ်ကိုဟာကိုရောအချုံမထုတ်လို့မရဘူးလေဒီ6တန်း9တန်းကလေးအစင်းစားတာသူတို့စီမံလို့တို့ကိုစီမံလို့မရဘူးလားလို့အဲ့လိုဖုံဖုံစိတ်ထဲမှာဖြစ်မိတယ်။ဘယ်ဟာစီးပွားရေးလဲ။သူများစီရဲ့ယူရောက်တာစီးပွားရေးလား။ကိုကိုတိုင်းထုတ်လုပ်တာကစီးပွားရေးလား။အာဒီဖုံဖုံစိတ်ကနေလည်းကြီးကြတာအဲ့ဒီအရွယ်မှာအဲ့လိုတွေဘယ်စဉ်းစားလို့ရမှာတော့မစဉ်းစားနိုင်သေးပါဘူးလို့ပြောလေခံယုံမယ်။ကိုစိတ်ထဲမှာကိုဖြစ်ခဲ့တာလေ။ဒါဖုံဖုံတို့ယဟန်တန်ကဘဝသာသနာပေါင်ရောက်ချင်လွန်းလို့ကိုပဲဖုံဖုံတို့သာသနာပေါင်ရောက်ချင်လုံတို့ကိုပဲရောက်လာတာကျူကျူဆာဆာနဲ့သာသနာဝန်ထမ်းရှင်ဟန်းဖြစ်လာတကယ်လို့သာသနာပေါင်မရောက်ခဲ့ရင်ဖုံဖုံစီးပွားရေးသမားဖြစ်နေမှာလားမသိစီးပွားရေးသမားတဲ့ဖုံဖုံစိတ်ယုံကြည်တည်ထောင်တဲ့သူကြီးဖြစ်နေမှာလားမသိအော်ဘာပဲဖြစ်ဖြစ်စိတ်ယုံကြည်ပဲတည်ထောင်တည်ထောင်စီးပွားရေးပဲလှုပ်လှုပ်ကုမိသားစုမှာစီးပွားရေးမပြေလည်လို့မရဘူးစီဝါရီပြည်လည်းမှာဖြစ်မယ်အဲ့ဒီအတိလေးချောင်းပါပဲအဲ့ဒီအတိလေးချောင်းပါပဲဖုံဖုံတို့ယဟန်တန်ကဆိုတာကျတော့စီဝါရီနဲ့ဘာမှမဆိုင်ဘူးလေဒါပေမဲ့ကိုနဲ့နီးစပ်တဲ့လူငယ်လူရွယ်တွေကျတော့စီဝါရီလို့ဖို့ပြောပြရကိုရိတ်ကိုခိုကြတဲ့လူကြီးသူမတွေကျတော့စီဝါရီလို့အောင်ပြောပြရစီဝါရီလို့တာကအယောင်းအွယ်အနေနဲ့ငါးချက်တန်ကို9ချက်ဖြစ်အောင်ရောင်းတာကတစ်မျိုးကိုကိုတိုင်းကိုအဲ့ဒီအချိုမုံတွေထုတ်ပြီးတော့ဆောင်ရွက်နိုင်တာကတမျိုးလို့နှစ်မျိုးသွားနေတယ်။ဘယ်ဟာကောင်းတယ်လဲဆိုတော့စိတ်ယုံကြည်တဲ့နိုင်ရင်အကောင်းဆုံးပေါ့။ကိုထုတ်လုပ်နိုင်ရင်တော့အကောင်းဆုံးပေါ့။ကိုမထုတ်လုပ်နိုင်သေးရင်တော့ဒီလိုပဲ။ရောင်းတတ်ဝယ်တတ်အောင်သင်ရမှာပေါ့။တချို့နိုင်ငံတွေဆိုကိုကိုယ်တိုင်စိတ်ယုံရှိတယ်လေ။တချို့နိုင်ငံတွေဆိုကိုကိုယ်တိုင်စိတ်ယုံမရှိဘူးလေ။ဒါအခုအသက်အရွယ်ကြီးမှသိလာတာပါ။ငယ်တုန်းကအတူရ။ဘာပဲပြောပြောရောင်းဝယ်ဆိုတာလုပ်ရမယ်။စီးပွားရေးဆိုတာလုပ်ရမယ်။ထုတ်လုပ်မှုဆိုတာလုပ်ရမယ်။ကိုအိမ်ကြီးွားချမ်းသာဖို့အဲ့ဒါဘဝဖြောင်ချောင်းပဲယဟန်တန်ဃာတွေနဲ့တော့ဘာမှမဆိုင်ဖုံဖုံငယ်ကလေးအဲ့ဒီမှာနေအဲ့ဒီအချုံမုံလေးစရောင်းအောင်ကနေနောက်ပိုင်းနောက်ပိုင်းအရောင်းဝယ်လုပ်ခဲ့တာတွေအများကြီးပြောပြအောင်အများကြီးရှိသေးတယ်ရောင်းခဲ့တာတွေမပြောပြီးလေးတပြီးဝယ်ပြီးတော့ဘလောက်မြတ်အောင်မပြောတော့ထုတ်ရောင်းတာတွေဘာတွေကစပြီးပြောပြအောင်ပဲအော်အဲ့ဒီကြတော့မှစီးပွားရေးဆိုတာလိုတယ်လူတွေအတွက်စီးပွားရေးဆိုတာလိုတယ်မိသားစုအတွက်လည်းစီးပွားရေးဆိုတာလိုတယ်။မြို့ရွာအတွက်လည်းစီးပွားရေးဆိုတာလိုတယ်။နိုင်ငံအတွက်လည်းစီးပွားရေးဆိုတာလိုတယ်။ကျန်တာတွေဒုက္ခဒုက္ခဒုက္ခနာနဲ့သူအရေးကြီးတယ်လို့စီးပွားရေးကလည်းအရေးကြီးတယ်အလွန်အရေးကြီးတယ်။ဒါတော့မို့ဖုံဖုံတန်ခါးပေါင်မရောက်ခင်အသက်အစိတ်ထီဟာဘဝဖြောင်းတဲ့ဖြောင်းပြီးစီးပွားရေးအဆင်ပြေတဲ့သူဖြစ်လာပါတယ်။လက်ဖျားရွှေသီးငွေသီးတဲ့သူဖြစ်လာပါတယ်။အဲ့ဒါဟာဘဝဖြောင်းချောင်းတစိတ်တရေသာအကြောင်းပါပဲ။ဒီအကြောင်းလေးတွေသိပြီးတော့ဘဝကိုဖြောင်းအောင်ရှောက်လန်းနိုင်ကြပါစေ။ရှောက်လန်းနိုင်သဖြင့်လူရခကြီးအောင်မြင်တဲ့သူတွေသူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။